မင်္ဂလာပါရှင်။စံကုန်ခေတ်တက်ကနေပြန်လဲကြိုးစိုးလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ဘူတီရောင်တွင်စစ်တပ်ကလူမျိုးရေးဘာသာရေးပြည်ပခအထူးကယုံဖြစ်စေရန်ရှုံမာတော့အကြံဖြင့်လှုံ့ဆော်နေသောအန်ယူဂျီဆိုရာတတိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ဘူတီရောင်မြို့နယ်တွင်အကြံဖက်စစ်တပ်ကရိုဟင်ဂျာများကိုအတ္တမစစ်သားဖြစ်စုဆောင်းနေမှုလူမျိုးရေးပြည်ပခအရှိန်
အထမစစ်သားအဖြစ်စုဆောင်းခဲ့ပြီးစစ်တပ်နဲ့များပူချကလက်နက်များတပ်ဆင်ပေးလျက်ရှိကြောင်းအကြမ်းဖက်စစ်တပ်ကိုတော်လန်တိုက်ပွဲဝင်နေတဲ့အာရခတပ်တော်ကိုရိုဟင်ဂျာများကဆန့်ကျင်နေကြောင်းထင်မှန်မှစေတဲ့ဖိအားပေးစေခိုင်းမှုများနဲ့အတူအတူရောင်ဆန္ဒပြပွဲများကျင်းပကြောင်းလူမျိုးရေးပဋိပက္ခအရှိန်မြင့်တက်စေရန်ရုံမှကောက်ကျစ်တဲ့အကြံစိုးများနဲ့ဆောင်ရွက်မှုများပြုလုပ်ခဲ့သည်ကိုတွေ့ရှိရကြောင်းအမျိုးသားညီညွတ်ရေးအစိုးရရဲ့ကြေညာချက်မှာဖော်ပြထားပါသည်တို့ပြင်အကျန်းဖက်စစ်တပ်ဟာဘူးတိတော်မျိုးနဲ့တွင်ရှိပြည်သူနေများနဲ့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးအဖွဲ့အစည်းများရဲ့ရုံးအဆောက်အအုံများကိုမိရှုခြင်းဖြိုချခြင်းနဲ့အကျန်းဖက်မှုများကိုပေါ်ပေါ်ထင်ထင်လှုံ့ဆော်နေကြောင်းထို့သို့ရခိုင်ပြည်နယ်မှာပြည်သူများငြိမ်းချမ်းစွာရှင်တွဲနေထိုင်နေမှုကိုဖျက်လို့ဖျက်ဆီးလှုံ့ဆော်သည့်လုပ်ရက်များကိုပြင်းထန်စွာရှုံချကြောင်းအမျိုးသားညီညွတ်ရေးအစိုးရရဲ့ကြေညာချက်မှာပါရှိပါသည်အကျန်းဖက်စစ်တပ်ကကောက်ကျစ်ရုံမှာတဲ့နီလန်ပေါင်းစုံသုံးပါပဲဒီလိုမျိုးပြည်ပခါတွေဖန်တီးနေတာပဲရခိုင်မှာဆိုရင်ရိုဟင်ဂျာတွေလည်းရှိတယ်အဲ့ဒီလိုမျိုးဘာသာရေးမတူညီမှုအပေါ်အခြေခံပြီးတော့ဘာသာရေးပြည်ပခါတွေလူမျိုးရေးပြည်ပခါတွေအရင်တုန်းကအကျန်းဖက်စစ်တပ်ကတောက်လျှောက်လုပ်ခဲ့တာတွေရှိတယ်အခုလည်းဒီဇိုင်းမမက်လုပ်နေတာရှိတယ်ကျွန်တော်တို့အားလုံးသတိကြီးစွာထားပြီးတော့လူမျိုးရေးပြည်ပခါဖန်တီးတဲ့ကိစ္စအပေါ်မှာပါမသွားဖို့ပြည်သူကတော့သိပြီးသားပါဒါပေမဲ့နောက်ပိုင်းကျရင်စစ်တပ်ကဒီဟာကိုဒီဇိုင်းမမက်လုပ်လာတဲ့အခါမှာသတိကြီးကြီးထားဖို့တော့လုံးမဲ့ထင်ပါတယ်ဟုအန်ယူဂျီအမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ရောပြောခွင့်ရပုဂ္ဂိုလ်ဦးနေဖုံးလက်ကပြောကြားပါရယ်အကျန်းဖက်စစ်တပ်ရဲ့ထို့သို့ရခိုင်ဒေသတွင်လုံဆောင်မှုများနဲ့ပတ်သက်၍အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်နိုင်ငံတကာမှသိရှိစေရန်အချက်လက်များစုဆောင်ခြင်းတပ်သေးများစုဆောင်ခြင်းတို့လုံဆောင်နေပြီးသက်ဆိုင်ရာဝန်ကြီးဌာနများမှတစဉ်နိုင်ငံတကာမှသိရှိစေရန်လုံဆောင်နေကြောင်းရိုဟင်ဂျာလူမျိုးများအနေနဲ့အန်ယူဂျီအစိုးရသို့ဆက်သွယ်လာခြင်းများအကူအညီတောင်းခံလာခြင်းများရှိလာတဲ့အခါမှာသက်ဆိုင်ရာအင်အားစုများနဲ့ပူးပေါင်းဖြည့်ရှင်လျက်ရှိကြောင်းအန်ယူဂျီဝန်ကြီးချုပ်ရုံပြောခွင့်ရပုဂ္ဂိုလ်ဦးနေဖုံးလက်ထံမှသိရပါရယ်ရိုဟင်ဂျာတွေရဲ့ပြဿနာကကဲ့မာနေရတော့စစ်တပ်ကိုတင်းချောင်ဖို့ခတ်တော့မဖြစ်မနေလိုက်သွားရတဲ့အခြေအနေမျိုးတွေရှိတယ်လို့ကြားသိရတယ်ဘလို့မှငင်းဆန်လို့မရပဲလိုက်ပါသွားတယ်ဆိုရင်လေရှေ့တန်းစစ်မျက်နှာကိုရောက်တဲ့အခါမှာတနည်းနည်းနဲ့တော်လိုင်းရေးအင်အားစုတွေရခိုင်ဘက်မှာဆိုရင်အေးအေးပေါအလံဖြူပြတာခိုးလုံးနာတွေလှုပ်ဆောင်ကြဖို့တိုက်တွန်းလို့တယ်ဒီဘက်ကလည်းလက်ခံမယ်လို့ပြောထားတာရှိတယ်ဒီအကျန်းဘက်စေအုပ်စုကနေပြီးကြီးဖောက်တာမျိုးသူ့ဘက်ကမရက်တီပဲရတဲ့နည်းနဲ့ဆန့်ကျင်ကြဖို့တော်လိုင်းရေးအင်အားစုတွေလည်းအခွင့်အရေးရတာနဲ့ပူးပေါင်းကြဖို့တိုက်တွန်းလိုပါတယ်ဟုအန်ယူဂျီဝန်ကြီးချုပ်ရုံပြောခွင့်ရပုဂ္ဂိုလ်ဦးနေဖုံးလက်ကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့တော်လိုင်းရေးဤမဟာဗျူဟာမြောက်အရွေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်သူတို့၏တော်လိုင်းရေးဟာရှမ်းမြောက်ဒေသမှာ30နှစ်ခွန်စစ်စင်ရေးကြီးစတင်လာမှုနဲ့အတူအချိန်ရလာခဲ့ပြီးနေမြေများကိုတိုးချက်သိမ့်ပိုက်ရေးအတွက်ဥတီလှုပ်ရှားလာခဲ့ပါတယ်။သို့သောယခုနှစ်အေဘီလာမှာစတင်၍စစ်တပ်ရဲ့အုပ်ချုပ်ရေးဇန်နရာကိုပြင့်မဲ့ထားတိုက်ခိုက်လာပြီးဖြစ်ပါတယ်။မကြာမီရှမ်းများအတွင်းထိတ်တန့်စစ်ကောင်းဆောင်အများပြားဒရုန်းဖြင့်ပစ်ခတ်တိုက်ခိုက်ခံခဲ့ရသဖြင့်၎င်းတို့အဖို့အသက်ရှင်ရပ်တည်နိုင်ရေးအတွက်ပုံရှောင်နေကြရပြီးတော်လိုင်းရေးသည်လည်းနောက်ဆုံးအဆင့်သို့ရောက်ရှိလာပြီးဟုပြည်သူတို့ကထင်မြင်လာခဲ့ကြပြီးဖြစ်တယ်လို့သူတေသည်တဦးကယူရိစာရီဗျူစာဆောင်မှာရေးသားထားပါတယ်။နေမည်အမြောင်များလက်လွတ်ပေးကြရမှုနဲ့၎င်းတို့တအူးချင်းစီအားပြစ်မှတ်ထားတိုက်ခိုက်ခံလာရမှုကြောင့်အာနာကိုဆက်လက်ဆုပ်ကင်ထားနိုင်စေကာမူအုပ်ချုပ်ရေးရန်ညားကြီးလည်းအခြေတရာသည်ထိခိုက်လာခဲ့ပြီဖြစ်ပါတယ်။ဒုတိယစစ်ကောင်ဆောင်ဆိုဝင်းဟောင်းမော်လမြိုင်ရှိအရှိတောင်တိုင်းစစ်ဌာနချုပ်အတွင်စစ်စင်ရေးပြုလုပ်နေစဉ်အေဗီလာရှိရနဲ့ကိုရန်နေများမှာနေရက်ဆက်တိုက်ဒရုန်းဖြင့်တိုက်ခိုက်ခံရ၍ဒဏ်ရာရရှိသွားကြောင်းနဲ့၎င်းရဲ့ရဟတ်ယာဉ်လည်းပျက်စီးသွားကြောင်းသတင်းများထွက်ပေါ်နေပါတယ်။ထိုသတင်းများမဟုတ်မမှန်ကြောင်းစစ်ကောင်စီပြောခွင့်ရဇော်မင်းထွန်းမှအကြိမ်ကြိမ်ငင်းဆိုနေတော့လဲ၎င်းအားအေဘီလာ၃ရက်နေ့ရှမ်းပြည်နယ်တောင်ပိုင်းဘတ်ထူးတပ်နယ်မှာနောက်ဆုံးမြင်တွေ့ခဲ့ရပြီးနှစ်ပတ်ကျော်ကြာလူမြင်ကွင်းရှိမှမတွေ့ရတော့ပေ။တကြံရံများတွင်၎င်းနှင့်အတူခေါင်းဆောင်ကြီးဖြစ်သူမင်းအောင်လှိုင်ပင်ခြေထောက်နာနေ၍ဟုဆိုကာရေကစားမထွက်နိုင်ဖြစ်နေပါတယ်။ထို့သို့ကောလာဟလများအားခြေဖြတ်နိုင်ရန်တခုတည်းသောနည်းလမ်းဟာ၎င်းကိုယ်တိုင်ခေတ္တခဏဖြစ်စေလူလုံးထွက်ပြခြင်းဖြင့်သာပြေပြောက်သွားနိုင်တော့လဲအခုထိတွေ့မြင်ရခြင်းမရှိသေးပေ။စိုးဝင်းသာမကဇနီးဖြစ်သူကိုပါမိသည့်တကြံမန်းနဲ့တွင်မှမတွေ့ခဲ့ရခြင်းသည်လည်းဒုစမ်းနေတယ်လို့အေယာရီသတင်းမှဖော်ပြထားပါတယ်။ရှိခိုးကမင်းအောင်လှိုင်ရဲ့လူယုံစစ်ထောက်ချုပ်ကျော်စွာလင်းအောင်ဒုကောင်းဆောင်ဖြစ်ခန့်အမည်ဟုသတင်းများပြန့်နှံ့နေတယ်လို့ဆိုပါရယ်
ဆိုဝင်ဒရုန်းဖြင့်အတိုက်မခံရမီတရက်အလိုမှာထိတ်တန်းစစ်ကောင်းဆောင်၅ဦးတွေကတအူးအပါဝင်ဖြစ်သောမြတ်ထုံးဦးအားလည်းဒရုန်းဖြင့်တိုက်ခိုက်ခံရ၍စီလာတော်စင်ခန့်ကားကြီးပျက်စီးသွားတော်လေထိခိုက်ဒဏ်ရာရသွားခဲ့ခြင်းတော့မရှိပေထို့သောဒရုန်းဖြင့်တိုက်ခိုက်လာမှုဟာဆရာနာသိန်းအဖွဲ့အားပြပြတတအောင်ပွဲခံနိုင်စေမီအကြောင်းနှစ်ရက်ကိုညွှန်ပြနေတယ်လို့ယူရီရှားမှဆက်လက်ရှင်းတာထားပါတ
ကျောင်းလိုက်ရေးတရင်များခိုင်မာစုဆောင်နိုင်ခဲ့ပြီးကျုပ်တင်ပြင်ဆင်လာနိုင်ခြင်းဖြစ်ပါတယ်။နေပြီးတော့ရှိလက်တက်စကန်နဲ့စစ်ဌာနချုပ်များအားလည်းအေဘီလေးရက်နေ့မှာဒရုန်းများဖြင့်တိုက်ခိုက်နိုင်ခဲ့ပြန်ပါတယ်။၎င်းတဲ့အတူမြောက်လိုင်းနေထိုင်ရာအိမ်ဒီလေးပြည်ကွင်းနဲ့ရှောင်းလာခဲ့ပြီးဖြစ်ပါတယ်။စကိုင်းနဲ့နေပြီးတော့တဝိုင်းမှာမြေပြန့်လွင်ပြင်များဝိုင်းရက်နေ့တောတောင်ထ
ဒရုန်းများနဲ့စစ်ကောင်စီအဆောက်အအုံများနဲ့လူပုဂ္ဂိုလ်များအားအလင်းငိုက်တိုက်လာနိုင်ပြီဖြစ်ပါတယ်။ယခုကပြည်ပဒရုန်းပညာရှင်များအကူအညီဖြင့်အစင်းမြင့်အသေးစားလေယာဉ်ပုံစံငယ်များအဖာဘက်ဒရုန်းတပ်ရင်းကိုအောင်မြင်စွာဖွဲ့စည်းနိုင်ခဲ့ပြီဖြစ်ပါတယ်။ ပုံတုံးနေမနက်မှာမန္တလေးပြည်ပြည်ဆိုင်ရာလေဆိပ်နဲ့ကရရှိတဲ့တရအူးလီတက်စကန်အားဖရီးဒမ်ရဘော်လူရှင်းဖို့FRFနဲ့ကြောက်စေခိုင်စင်ကိုင်တော်လိုင်းရဲ့တပ်ဖွဲ့များနဲ့အတူပူးပေါင်းရေး90မမတရားခွန်မမရှော့တိုက်တုံးများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်လေရင်60သိုးလောင်းထားတဲ့လေရင်ကိုယ်တော်အားဖြည့်ဆည်းပြစ်နိုင်ခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။အလားတူမြေကြီးနာမျိုးအနောက်တော
ဒီနေ့ကတော့ဒီပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီပဲဖြစ်ပ
ကျွန်တော်တို့ရဲ့ကုန်းတာရွာကိုပုံကျွေကလေးငယ်နှုတ်အပါဝင်ပြည်သူ၆ဦးတေဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်။ ကရင်ပြည်နယ်လွိုက်ကော်မြို့ကုန်းတာကျေးရွာကိုစစ်ကောင်စီကလေယာဉ်ဖြင့်ပုံကျွေ၍၅နှစ်အောက်ကလေးငယ်နှုတ်အပါဝင်ပြည်သူ၆ဦးတေဆုံးခဲ့ပြီးဆယ်ဦးထက်မနည်းဒဏ်ရာရရှိခဲ့ကြောင်းကရင်နူးဂျန်နရေးရှင်းယူကထုတ်ပြန်ပါတယ်။အီဗီလာ၂၀ရက်မနက်ဆက်တနားရီမိနစ်၅၀ခန့်ကစစ်ကောင်စီတပ်ကပုံကျွေတိုက်ခိုက်ခြင်းဖြစ်ပါတယ်။ပေါင်၃၀၀ဘုံနှလုံးကြောင့်တေဆုံးသွားတဲ့ပြည်သ
ပြည်နယ်ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာစစ်ကောင်စီလေးချောင်းတိုက်ခိုက်မှုကြောင့်စစ်ဘေးဆောင်ပြည်သူ၃ဦးသေဆုံးပြီး၅ဦးထဏ်ရာရရှိကြောင်းကရင်နီလူခွင့်ရေးအဖွဲ့ကထုတ်ပြန်ပါတယ်။တိုက်ပွဲများဖြစ်ပွားနေတဲ့ကရင်ပြည်နယ်နဲ့ ရှမ်းပြည်နယ်တောင်ပိုင်းတို့မှာစစ်ကောင်စီကနေစဉ်လေးချောင်းအုံပြုပုံစံနေပြီးလေးချောင်းရံတတိပြုရန်တော်လိုင်းရေးအင်အားစုကတတိပေးထားပါတယ်။အေဘီလာဆန်ပိုင်းကလည်းဖေကုံနဲ့ဖားဆောင်မြို့နယ်တို့မှာစစ်ကောင်စီရဲ့လေးချောင်းတိုက်ခိုက်မှုကြောင့်ပြည်သူ၇ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒုတက်တော်ကရင်ပြည်သူအင်အားစု PKPA ရဲ့မလကုံထိဆင်းရဲအရှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကရင်ပြည်နယ်မှာတပ်ဖြတ်ခံရတဲ့အချက်သားပြည်သူ၄၈၂ဦးရှိပြီးစစ်ဆောင်စဉ်သေဆုံးသူ၁၅၀ဦးရှိကြောင်းသိရှိရပါတယ်။